ဆိုပါတယ်ဒီနေ့မှာတော့အခရာဖူရဲ့မပန်းအစီအစဉ်လေးကနေပြီးတော့ကျွန်တော်တို့ကိုယ်တိုင်လုပ်ထားတဲ့ Tokkbuki ဘဲခောက်ဆွဲနဲ့ Takoraki ကိုပြီးဆွဲပြီးတော့စားပြမှာဖြစ်ပါတယ်မပန်းစီစဉ်လေးကနေပြီးတော့ Trish နဲ့ Weight တို့ကစားလုပ်ပြီးပြီဆိုတော့ဒီနေ့ရဲ့စီစဉ်လေးကတော့ဒီလောက်ပါပဲကြည့်ရှုပေးတဲ့သူတွေအားလုံးကိုကျေးဇူးတင်ပါတယ်အားလုံးပဲတက်တာ